ကျောင်းဖွင့်ခြင်းငါတို့ကျောင်းတော်ကြီးရဲ့မော်ကွန်းထိန်သိမ်းရေးအခန်းမှာဟစ်တလာရုပ်ထုကိုလူတစုထုစစ်နေကြတယ်။သူတို့ဟာရုပ်ထုရဲ့ရှေ့မှာဂျိန်စာတွေရုပ်ဖတ်ပြားရည်ဇက်တွေကိုမီးရှို့ပူဇော်ဆိုင်ယာနိုက်ဖြူလျှော်လျှော်တွေနဲ့သုံးကျဲပတ်ရှာဟစ်တလာဗဇက်ထဲကကြီးစံတစ်ထောက်ထွက်အံကြလာတယ်။သူတို့ဟာကြောက်တင်မုံမောမှာအဲ့ဒီကြီးစံနဲ့ကျောင်းဖွင့်ပြီဆိုတဲ့စာကိုရေးသွေးစွန်းလက်တွေနဲ့ပြူငါစွာဖိတ်ခေါ်ကြပါပြီ။ငါတို့ကျောင်းတော်ကြီးရဲ့ဟောင်းနွားနေတဲ့အခန်းလွတ်တစ်ခုဟာတဖြည်းဖြည်းနှစ်90လောက်ပြန်ငယ်ရွယ်သွားတယ်။အရင်ကမမြင်ရတဲ့ဟိုတုန်းကအရိတ်တွေ၊နေရံတွေ၊ခုံတန်းလျားတွေစီကလွန့်လူထအဲ့ဒါအောင်စန်းတို့၊ကြော်ငိမ့်တို့၊တိမ့်ဖေတို့၊ညညိုတို့ရဲ့ဝိညာဉ်တွေပဲ။ဗမာပြည်လွတ်လပ်ရေးကိုသူတို့မျက်နှာဗမာပြည်လွတ်လပ်ရေးအတွက်သူတို့ရုံးကန်အာဏာရှင်ကိုဖီဆန်ခဲ့ကြတယ်။ခုသူတို့ရဲ့ဝိညာဉ်တွေဟာကဘာမချေဘူးငါတို့သွေးနဲ့ရေးခဲ့ကြတဲ့မော်ကွန်းတေးတချင်းလေးနားစင်ရင်ရာဇဝင်ရဲ့တကြောပြန်စိန်ခေါ်ပွဲကိုမျက်ရည်တဝဲဝဲနဲ့စောင့်ကြည့်နေကြပါတယ်။ငါတို့ကျောင်းတော်ကြီးရဲ့ဒီဘက်ခေတ်1989-1988 ခုနှစ်ထဲမှာတက္ကသိုလ်စာကြည့်တိုက်ထဲမှာဖြူဝါဝါအရေးတချို့စာထိုင်ဖတ်နေကြတယ်။တချို့ဖတ်တာကဗျာစာအုပ်၊တချို့ဖတ်တာသမိုင်းစာအုပ်၊တချို့ဖတ်တာနိုင်ငံရေးစာအုပ်။ရုတ်တရက်အဖြူရိပ်တစ်ခုဟာထန်ရာဂထဗမာပြည်ကိုကယ်တင်ရတော့မယ်။နောက်ထပ်အဖြူရိပ်တစ်ခုစာအုပ်ပိတ်ဗမာပြည်ကိုကယ်တင်ရတော့မယ်။ဗမာပြည်ကိုထိတ်တုံချုပ်ပေးရမယ်။သူတို့ဟာတိတ်ဆိတ်စွာအခန်းပြင်ကိုထွက်သွားကြပါတော့တယ်။စာကြည့်တိုက်ရဲ့စာအုပ်ပိတ်တံများလွယ်အိတ်လွယ်တံများဖနက်စည်းတံများအစုံမှာနောက်ထပ်အဖြူရိပ်တစ်ခုထပ်ထွက်နောက်ထပ်ငါတို့ကျောင်းတော်ကြီးရဲ့စာမသင်ဖြစ်တဲ့စာသင်ခန်းတစ်ခုမှာအယိုးစုတအုပ်အစီဝင်းလုပ်နေကြတယ်။အယိုးစုတစ်ခုကထိုင်ရာမှဖြင်းင်းစွာထကျွန်တော်တို့ဒေါ်လန်ရေးအာနာရှင်တွေနောက်ဆုံးနေ့အထိစသည်ဖြင့်ပြောကြအားလုံးငြိမ်သက်နားထောင်နေကြတယ်။အခန်းထဲမှာအကျဉ်းထောင်ကပြေးထွက်လာတဲ့ဗိုလ်ချုပ်ရဲ့မိကွန်းတွေတတိဘုံကိုနှောင်ထုံးခတ်ပတ်ကြားအပ်နေတဲ့ရန်သူမျက်နှာတွေအဲ့ဒီမှာအယိုးစုတစ်ခုကလက်သီးဆုပ်သူ့နှုတ်ကတိုးတိုးလေးပြောတော့ကအဖေနဲ့အမေတော့ကျွန်တော်ကိုညှော်နေကြတော့မယ်ဗျာကြေခွဲစွာသူ့မျက်လုံးပေါက်ထဲကမျက်ရည်ဖြူတစ်ဆက်စီးတက်ကြလာတယ်ငါတို့ကျောင်းတော်ကြီးရဲ့ပရဝိုက်အဝင်အထွက်လမ်းတွေမှာအချုပ်ကားပြပြကြီးတွေဒရယ်ကျန်းနှင်နေကြတယ်အဲ့ဒီကားကြီးတွေထဲမှာကဘာမကြီးဗမာပြည်ဒါတို့မြေဒါတို့ပြည်တို့ပိုင်တဲ့မြေဆိုတဲ့တေးတန်တာယာညီညာစွာပဲ့တင်ပေါ်ထွက်ကြောင်းသားလက်တွေသွေးစိတ်ယူစည်းခဲ့ပြီအချုပ်ကားပြပြကြီးရဲ့ဥထိတ်မှာသူတို့ရဲ့တစိတ်တို့ရဲ့အလံဥကောင်းခုံမှာအယိုးနှစ်ချောင်းကန့်လန့်ဖြတ်ထားတဲ့တရံသာဖြစ်တယ်ကြောင်းခေါလောင်းအိုကြီးဟာထွက်ခွာသွားတဲ့အချုပ်ကားနောက်ပြေးလိုက်ခလုတ်တိုက်ပြီးလဲပြူကြထီလွင်ရှာတာတဲ့ခေါင်းလောင်းတန်ထွက်ရမယ်အစာတားရေအမေလိုက်ရှာနေတယ်လေတားရေဆိုတဲ့မိုးရှိုက်ညီးတွားတန်အဖြစ်နဲ့တာရာဇဝင်တုံခါအောင်ညီဟီးလာခဲ့ပြီငါတို့ကျောင်းတော်ကြီးရဲ့ညီမောင်းသောလမ်းမကြီးလမ်းငယ်များမှာတောင်းအလံတလူလူလွင့်ထူလို့ကျောင်းသားတွေခြီလာပါပြီရင်တအောင်လုံးပွင့်ထွက်နေတဲ့ကျောင်းသားကခြေစုံကအလံကိုင်းပြီးသွေးပွက်ပွက်အန်ထွက်နေတဲ့ကျောင်းသားတွေကနောက်ကခြိတက်လိုက်ပါလာတယ်။ဒီမိုကရေစီရရှိရေးတို့အရေးအာဏာရှင်စနစ်ကျဆုံးရေးတို့အရေးတဲ့။ကိုကိုကိုတခါတည်းအာတုပချရင်တိုက်ပွဲဝင်ခဲ့ကြတဲ့ငါတို့ရဲ့ဒေါ်လာရေးဘယ်တော့မှအရှုံးမပေးဘူးဟေ။တဏ္ဍန်တစ်ချက်ဖောက်ရင်ယာစပလင်မီဟုံဟုံတောက်သွားမယ်နောက်ဆုံးနေ့အထိမိုက်ကြီးနေတဲ့အင်းအားရေပြင်းဟာရုတ်တရက်ရဲရဲနီဆွေးသွားတယ်ချက်ချင်းပဲရေငွေ့ပြန်တက်ကောင်းကင်ထပ်မှာတိမ်အဖြစ်မိုးဆက်ကို
ကျောင်းတော်ကြီးကိုသွေးမိုးတွေပြန်ရွာချလျှက်တွေပြက်မိုးတွေချိန်ဒိန်းတုံးစူညံသွားတယ်အဲ့ဒီအခါကျောင်းတော်ကြီးမှာပန်းတွေဖြတ်ခနဲပွင့်ကြငှက်ဆိုးတွေဘောကနဲနဲ့ထပြန်ကြတိတ်ရွတ်တွေတလက်လက်တောက်ပကြခုံတန်းလျားတွေအုတ်ကူအဖြစ်ပြောင်းလဲကြမြေကြီးတွေတုံခါတော်လဲကြတို့အေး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 ချွေးကြော်တန်တွေနဲ့ဗမာပြည်ကြီးတဝုံဝုံရုံးကန်နိုးထပြီးနောက်ဆုံးငြိမ်သက်သွားတဲ့အခါငါတို့ကျောင်းတော်ကြီးဟာတလဲလဲတဝင်းဝင်းသွေးနီယောင်တောက်ပကအာဇာနီသူရဲကောင်းတို့ရဲ့ဂူဘိတ်ပန်ကြီးဗမာတည်ရှိနေပါတော့တယ်ကျောင်းသားတွေနဲ့ကျောင်းတော်ကြီးကြားခုသွေးပင်လေကြီးချားနေပါပြီကျောင်းဖွင့်ပြီးဆိုတဲ့အာနာရှင်တွေဟာသွေးပင်လေကြီးကိုကြော်နေထုံတရာကြီးကိုကြော်ခင်းပေးတယ်တချို့တွေကကျောင်းတက်လာကြလိုက်မယ်အဲ့ဒီထဲကတချို့ကအကြောင်းကြောင်းကြောက်ပါလို့စိတ်မကောင်းစွာပြောရင်ထုံတရာကိုရှောက်နေကျောင်းကန်းအတွင်ဝတ်တရားအရာထိုင်ငါတို့နားလေခွင့်လွတ်နိုင်ပါတယ်တချို့ကတော့ဂုံတုဂုံပြိုင်ကောင်းကြောင်းပြောရင်ထုံနှံ့သေးတဲ့ပန်းကင်းကိုဖြတ်ရီစားထားဖို့ကြောင်းပြန်တက်လိုက်မယ်။အဲဒီလိုလူစားတွေကိုတော့ငါတို့ကခွက်လွတ်တီတိုင်အောင်ရာဇဝင်ကခွက်မလွတ်သေး၍သူတို့ဟာတပိုင်းမှာတစ်စာဖောက်ညားတာဖြစ်တယ်။ကြောင်းသားနဲ့ကြောင်းတနေ့တော့ပေါင်းရမှာပဲ။ငါတို့တွေသွေးပင်လေကိုဖြတ်ကူးပြီးကြောင်းကြီးစီအရောက်သွားကြမယ်။သွေးပင်လေကြီးဟာတငွေငွေပူချစ်စုပွားထက်ကောင်းကင်မှုန်တိုင်းတို့အစပြိုးသွေးလိုင်းတဘူတဝုံဝုံပြင်းထန်ငါတို့တွေငါတို့တွေလှဲ့မပြန်ဘူးငါတို့ထဲကတချို့ဟာကို့အယိုးကိုချိုးလှေအဖြစ်ထွင်းထူငါတို့ထဲကတချို့ဟာကို့အသားကိုလီနေရန်အဖြစ်ခင်းရိုက်ငါတို့ထဲကတချို့ဟာကို့လက်ဖွားကိုရိုက်ဖြတ်လှေရွက်အဖြစ်ဆက်ချုံမုံတိုင်းကိုခွဲဝင်သွေးပင်လေကိုဖြတ်ပြီးကျောင်းတော်ကြီးစီသွားဖို့လုပ်နေတယ်။နောက်ဆုံးမှာဒေါင်းအလံကိုပြောင်းဆန်အောင်လွှင့်ထူရင်းအမှန်တရားတစ်ခုထံငါတို့တစ္ဆာအဋိဌံပြု။အိုးသူရဲကောင်းတို့အိုးကြဆုံးခဲ့လေတော့ဒီမိုကရေစီတိုက်ပွဲဝင်တငယ်ချင်းဟောင်းသူရဲကောင်းတို့ထာဝရစင်မပြတ်ပြဲနိုင်တော့အောင်မြင့်မြတ်စွာကြဆုံးခဲ့တော့တေနိုဤဝိညာဉ်တကိုယ်တော်များသည်ငါတို့ဤခြေနောက်ဝဲရာထအောက်ဝင်းကျင်၌ပြန့်နှံ့တည်ရှိကြကုန်တော်၏ထို့သို့သောတေနိုဤဝိညာဉ်တကိုယ်တော်များသည်ငါတို့ဤခန္ဓာကိုယ်အနှံ့အပြားသို့ထိုးဖောက်ယိုစိတ်စည်းဝင်သာရဲရင်ခြင်းမှာငါတို့အားဖြစ်စေတည်စေတော်၏အိုးသူရဲကောင်းတို့အိုးကြဆုံးလေသောဒီမိုကရေစီတိုက်ပွဲဝင်တငယ်ချင်းဟောင်းသူရဲကောင်းတို့ဗမာပြည်ကိုရှစ်ခိုးကဤသွေးပင်လေအားငါတို့ဖြတ်ကူးအံ့မိုးလုံးပြည့်ကောင်းချီဩဘာပေးတံများကြားမှာငါတို့ဤအရေးတော်ဘုံအောင်မြင်ပါစေတည်းချွေဖုံးလူခေါ်ဆရာတာယာမင်းဝေဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့ကိုကိုချက်ပဲဖြစ်ပါတယ်